AI ကိုအသုံးပြုပြီးတော့ဒီလို ပုံလေးတွေကို ဘယ်လိုဖန်တီးလဲဆိုတာကိုသိချင်နေကြရင်မဟုတ်လားအဲ့တော့ဒီဗီဒီယိုမှာဟနီကပြောပြပေးသွားမှာပါဒါကြောင့်မို့လို့ဟနီဗီဒီယိုလေးကိုမလွတ်တဲ့အဆုံးထိကြည့်ပေးသွားပါနော်ဗီဒီယိုလေးကိုလည်း share သွားပေးဖို့မိတ်နဲ့နော် အကျင်နဲ့အားလုံးပဲမင်္ဂလာပါညီတို့ဆဆချင်းပေါ့နော်ဒီအောင်တော့မလုပ်ခင်တို့ဘာရှိရမလဲဆိုတော့ပြပြပေးမယ်ပထမအချက်အနေနဲ့ညီတို့မှာရုပ်ပုံရှိရမယ်ကိုယ့်ရဲ့ရုပ်ပုံပေါ့နော်ဒီလိုမျိုးကိုယ့်ရဲ့ရုပ်ပုံကကြည်ရမယ်နော်ကြည်ရမယ်ကိုရုပ်နဲ့အဲ့လိုပေါ့ effect တွေထည့်ထားဆိုရင်တိတ်မတူအဲ့အကြောင်းမလို့ကိုယ့်ရဲ့ရုပ်ပေါ့နော်ကိုယ့်ရဲ့ရုပ်ပုံနဲ့တူတာဖြစ်ရမယ်เนาะကြည်ပြီးတော့တူရမယ်ဟိုကမိတ်ကပ်ပြင်ထားပြင်ပါဆိုလို့ရှိရင်လည်းဟိုစတူဒီယိုဒီမှာတွားရိုက်ထားတဲ့ပုံဖြစ်ပိုကောင်းတယ်ကြည်ကြည်လေးပေါ့ရုပ်ထွက်ကြည်တဲ့ပုံကိုတဲ့မျက်နှာတဲ့ပေါ့เนาะအဲ့လိုမျက်နှာကိုတိတ်အတီတကြဟိုလောက်ထားတဲ့ဟာမျိုးပို့အဆင်ပြေတယ်ကိုယ့်ရဲ့မျက်နှာကိုတက်ရိုက်ထားတဲ့ဟာဆိုအဆင်ပြေတယ်เนาะနောက်တစ်ခုကကြတော့ဟန်တို့က translate เนาะ GOOGL Google Translate တော့အဲ့ Google Translate မှာတို့သုံးတဲ့အခါမှာမလုပ်ရမလဲဆိုတော့ဟန်တို့ prompt ရေးရမယ် prompt ကိုမြန်မာလိုရေးရမယ် prompt ဆိုတာမြန်မာလိုဘယ်လိုလဲဆိုဥပမာကိုကဘယ်လိုပုံစံထွက်စေချင်တာလဲ तू ကဥပမာမเนาะဒီ office ရုံးခန်းထဲမှာမျိုးသမီးတယောက်ကလှပတဲ့မျိုးသမီးတယောက်ရဲ့ပုံစံပေါ့เนาะသူကကြတော့ထိုင်နေတယ်သူ့ရဲ့လက်မှာဘာကင်ထားတယ်သူ့ရဲ့နှကပ်ဘာဝတ်ထားတယ်သူ့စပင်ကဘာအရာသူ့မျက်လုံးကဘာအရာသူ့ပါးစပ်နှခမ်းကဘာအရာစိုးထားတယ်သူ့ရဲ့ခြေထောက်ကဘာထောက်ဖက်နှက်ကိုစီးထားတယ်အမြင့်စီးထားတယ်သူ့ရဲ့ထောက်ဖက်နှက်အရာကဘာအဲ့လိုမျိုးစအသေးစိတ်ပြောနိုင်ပို့ကောင်းတယ်ကွာအဲ့လိုမျိုးเนาะအဲ့ခါကျတော့အဲ့တော့အဲ့ဒါကို ChatGPT မှာသွားပြီးတော့Google Translate မှာသွားပြီးတော့ရေးမှာဖြစ်ပါတယ်ကို့မှာအစင်နဲ့ရေးထားရဆိုလို့ရှိရင်အဲ့ဒါလေးကိုချရေးလိုက်ရုံပဲเนาะချရေးအဲ့တော့ Google Translate ဒီဘက်မှာမြန်မာလိုရေးမယ်အင်္ဂလိပ်လိုပြန်မယ်ပေါ့เนาะဟုတ်ပါနော်ဟိုပါเนาะ business suit ပါเนาะ business suit ကိုသူမကဝတ်ဆင်ထားတယ်ပေါ့เนาะထားပါတယ်သူမရဲ့အဝတ်အစားအရောင်ကအဝတ်အစားအရောင်ကလည်းလိုရေးတယ်နော်အရောင်ကမရောင်လည်းကမရောင်ဖြစ်စေတယ်ပေါ့နော်ရွှေရောင်နဲ့နဲ့ရောင်ကြောထားတယ်နော်နဲ့ရောင်ကိုရောဆက်ထားတယ်ကိုဖြစ်စေတဲ့ပုံစံကိုရေးလိုက်ရုံနဲ့ဆက်ထားပါရုံနဲ့လေနော်ကျဲဒီကဘာရောင်ဖြစ်လို့တေးစိတ်ကြီးလိုက်တယ်သူမရဲ့မျက်လုံးပေါ့နော်အရောင်ကပေါ့နော်အကြဆိုပြလေးဆိုပြီးပေါ့နော်နှက်ပြရောင်ဖြစ်ပါနော်ဖြစ်ပါတယ်နော်သူမကနှက်ခမ်းနေဘာဆိုလဲအနေရောင်ဆိုတယ်ရောင်ကိုဒီမှာလွဲလာလေကြီးကလွဲလာနေနော်ပုံလွဲနော်သူမကဘာလွဲနေလဲဆိုပြီးနော်လက်ကတော့ရှိရပါလိမ့်စစ်တယ်အဲ့မှာသူမရဲ့လက်ခံကိုနော်အနည်းရောင်စိုးထားပါတယ်သူမရဲ့စပင်အရောင်ကအညိုရောင်နော်အညိုရောင်ဖြစ်တယ်အဲကြောင့်ရေးတော့စင်ပြတယ်နော်သူမကမတ်တက်ရနေပါနော်ရနေပြီမတ်တက်ရနေပြီ iPad Pro ကိုကင်ထားတယ်နောက်တစ်ခါကျသူမကရုံးခန်းထဲမှာနေပါတယ်နော်ကိုရေးတယ်နော်နော်အဲ့လိုရေးပြီးဆိုတော့အဲ့လိုထွက်လာနော်မလို့ဆက်ဖတ်စမ်းလို့လာဖတ်အဲ့တော့ဘယ်လိုလဲအဲ့တော့ဒီဘက်ကတော့လေးလေးချောင်းဟုတ်ပြီလားဟုတ်နော်ဟုတ်ပြီခုလုံးရပြလိုက်ပြီမခုလုံးနော်ဘယ်လိုလဲခုလုံးရဟုတ်တယ်နော် copy ဟုတ်ပြီတေချာသွားပြီဆိုမှတို့ search box ထဲပြန်ဝင်အဲ့တော့ဘယ်ထက်ဝင်မှာလဲဆိုတော့သူရဲ့ website ရဲ့နာမည်ကနော်KILING ခန်း AI ဆိုတာဟာလေးဖြစ်ပါတယ်เนาะဒီဟာလေးတကယ်လို့မှနောက်မိုးရသေးဘူးဆိုရင်ကိုယ့်ရဲ့ Gmail နဲ့ login ဝင်ပြီးတော့သွားပါเนาะအဲ့လိုမျိုးသွားရမှာဖြစ်ပါတယ်เนาะလေကြာလာမယ်ဘယ်လိုဒါကြတော့ဒီလိုမျိုးပေါ့เนาะဟိုလောက်ထားလို့ desktop site ကိုပြောင်းတော့ desktop site ကိုမပြောင်းဘူးအမှန်ချစ်လိုက်လို့အမှန်ကြီးကိုဖြုတ်လိုက်လဲဒီလိုပုံစံကြာလာမယ်အဲ့မှာမှသူကဘာလဲပေါ့เนาะtest to video လားเนาะဒါဗီဒီယိုပိုင်းရောက်နေလို့ပါဒီလိုမျိုးဆက်စချင်းဆိုဒီလိုမျိုးလေးတွေ့လာမယ်เนาะဒီလိုမျက်နှာပြင်လေးကိုတွေ့လာမယ်အဲ့ဒါပြီးပြီဆိုလို့ရှိရင်တို့ဒီမှာ AI image ဆိုတဲ့ဟာကိုနှိပ်လိုက် image ထုတ်ခိုင်းမှာပေါ့ဒီမှာ prompt နေပါပေါ့เนาะခုနက copy ကူးလာတဲ့ prompt ကိုခြာရေးလိုက်နောက်ပြီးလို့ရှိရင်အဲ့ prompt ကိုဒီမျက်နှာနဲ့အသုံးမှာဖြစ်တဲ့အတွက် reference လုပ်မဲ့မျက်နှာကို select file နဲ့ကနေပြီးတော့ဒီပုံလေးကိုအနေနဲ့ယူလိုက်ပါမယ် no select ဒီထဲကိုရောက်သွားရင်เนาะအဲ့ပြီးလို့ရှိရင်တို့ဒီဟာလေးကိုနှိပ်လိုက်မယ် face เนาะ face preview ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်အဲ့ဒါပြီးရင်ဒီအောက်မှာ confirm ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပြီးရင်တော့ဘယ်နှပုံထွက်ချင်လဲပေါ့เนาะဘယ်နှပုံထွက်ချင်လဲ၄ပုံလား၅ပုံလား၅ပုံလောက်ယူလိုက်မယ် reference ဆိုတာသူ့ကိုပုံစံတူဘယ်လောက်ထိဘယ်နှရာခိုင်နှုန်းထိလဲ
60ရာက58ရာခိုင်နှုန်းလောက်ဒီထားလိုက်မယ်အရင်တူလို့လေကိုရုပ်ကြီးနဲ့အဲ့လိုစောင်းစောင်းဆိုစောင်းစောင်းရွေးထွက်တာပေါ့နော်အဲ့တော့ဒီလောက်ပေါ့နော်56အဲ့လောက်ထားလိုက်မယ်ပြီးလို့ရှင် sorry ကျွန်တော်တို့9ပုံပဲထားမယ်ပုံက10 credit သူက10ရော့သွားတယ်ပေါ့နော်ကိုယ့်ရဲ့ထဲကနေပေါ့နော်အဲ့တော့ဒါနည်းနည်းစောင့်ပေးရတယ်နည်းနည်းကြာပါမယ်နော်ကဲအခုထွက်လာပါပြီဒီမှာကြည့်လိုက်အရန်ကိုလှပြီးတော့လေ honey ပုံနဲ့လေတပုံစံနဲ့အပြင်မှာလဲဒီရုပ်ပဲเนาะအပြင်မှာလဲတူတာပေါ့ဒါပေမဲ့သပင်အနေထားတွေတော့ကွာမှာပေါ့နော်ဒီထဲမှာတော့ပို့ချောတာပေါ့လေဒီမှာကြည့်လိုက်အရန်လှသူကပြုံးနေတာတွေပါတယ်မျိုးထည့်လို့ရတယ်မျက်လုံးဝင်ပြောအပြရောင်အင်ဂျီကိုရွှေရောင်နဲ့အနက်ရောင်ဆိုပြီးပြောထားတယ်လက်မှာတော့ iPad လေးကင်ထားပေးပေါ့နော်အဲ့လိုမျိုးလေးပြောထားတယ်အရန်လှတယ်အရန်ကိုကြွေသွားပါပြီရှင်ဒါလေးကိုတို့ဒေါင်းမယ်ဆိုရင်ဒီမှာများလေးကိုနှိပ်လိုက်ပါအဲဒီမှာ download with watermark ဆိုတာဟာလေးနော် watermark မပါခြင်းဘူးဆိုလို့ရှိရင်တော့မဥပန်လုပ်လိုက်မယ်နော် watermark မပါခြင်းဘူးဆိုလို့ရှိရင်တော့ဒီတို့ကဟိုလုပ်ပေးရတယ်နော်သူဝယ်ရတယ်ပေါ့နော်အဲ့တော့ဒါလေးကိုဒီလိုလေး crop လုပ်ပြီးတော့တင်လို့ရှိရင်အရန်မိုက်ပါတယ်ကဲဒါဆိုလို့ရှိရင်အားလုံးကြိုက်တွေ့မယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာထပ်ပြီးတော့ဆုံကြမယ်နော်